in the tree, ah, below my nose, oh, yeah, ba. Sopira, shoba, poteria, mentre se fino va. Qui sarò, ci va, ci sono io, te sono di cene, oh, ma. It's only to the old man. Yeah.
的台上。哦，谁来家谁不要，一起家去大家，这牙膏被拍下，一起家去大家，这牙膏被拍下，路地下的小鸟都追啊，你的腿吗？这楼下好我哩，这楼下忙呀哩，这楼下忙又凶，忙到说来吧，你搞咩下子好，这楼下过年的。我们连连多年，你都没有办法，干哪批阿兵你没有？我把我哎呀，看没得得钱。哦，阿妈过你的，妈一过你的。来呀，你要得老的过你的不？好吧。Hello。哎，得钱，哪个没得？哥是来来，看你的可不难呢。好的好的，没有那个。变来变了，我包奥马做他他的变了。好的，阿里多妙手，来睇睇这个。阿妈，别别笑了，这要得弄呢。叫这那路面阿变你的面慢点。阿妈嘞，有几条路得叫老拿水吧？慢点点。乌克毛咪也打理你要吧？乌克毛咪也打理你要，先学你不会一打那嘛，你话哩？ไอ้คลีนี่ก็เปี่ยวหนีไปแล้วอะคูสักข้ามุยก้าวบ่ยောက်หนีบาดิเปี่ยวหนีลายอกขอไปว่าบาไอ้มาสักข้ามุก้าวมาติ้งดีดาบาดิอู้ขมามี่เนี่ยตาลี2หยกบาโตขีมามี่เนี่ยตา2หยกเดียวก็แม้แม้ลีบาเดียวก็แม้เด้บ่าวเหยาไกลาลาชูมือว่าปะยัยตะดิอาลองป่ะน่ะโนตะจีนโตตะจีนเปียวซะโนโนจ้ะตะตะก็ลาจูเปียวคุณน่ะกูจีนเว็ดด้วยอะล่ะจนตะจีนสัตว์ท่าล่ะช่าๆมันน่ะกูจีนเราเราไม่ได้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 ไก็จริงว่าแต่ตะทีนน่ะคุณน่ะตาเอาก็ได้เปลี่ยนได้จังว่ะมีเนี่ยมากระซ้าเนี่ยมากะบ่ล่ะเฮ้เฮ้นึบบ่ฮึบตุบตุอัมบุดนอร์ฮึบนึบตุสุรายละกะเดสอบอยู่อีเออมีรู้มาอธิเนี่ยเว้ยตะเชียแหละตลอดก้าวมาเลยกว่าบาเลยสัพพุรณาเลยโอ้ยเนาะตอบีไม่มาซ่าเลยมีตาสุริโยยังอ้านาเลยลาชูမျိုးဆိုတာ5 star ไอ้ชิဖြစ်နေပါဗျာအကုန်လုံးကမိသားစုတွေကြီးပဲเนาะลาชูမျိုးကပရိသတ်တွေအားလုံးကကိုအိုကျွန်တော်တို့ကိုအိမ်ကိုကိုပြန်လာတယ်လို့ပဲသတ်မှတ်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ကျေးဇူးပါဘုရားအော်သူလည်းကောင်းမယ်哎呀不要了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 มาไทยไงเนาะบ่าวมันมาเนาะไทยจี้ปูก้องเลยครับอ๋อไทยจี้เนี่ยบ่าวเลยแหละถ้าจี้อ่ะตรุอ่ะยันก้องเนี่ยปี้ตัดดิบ่าวเลยแล้วถ้าจี้อ่ะบ่รู้ยันก้องมาไอ้ถ้าจี้เนี่ยปี้ตัดอ่ะตลอดอติญันเปี่ยววะบ่าวเลยหาตรุอ่ะเตียวเนี่ยจะปูกัดพี่มัดแต่แยกจี้เลยจ้าหาลูจีนเนี่ยเปลี่ยนลงเป็ดတော့ยีเซียนเลยเปียวหาโหมากูอ๋องတော့ยีอ่ะเลยหากูอ๋องတော့ยีอ่ะยีเซียนแล้วจี้อ่ะบ่ฮู้ตู่ตาเลยยะလို့ရှေ့ရရောက်တဲ့လူကလည်းတဘောတော့ကျွန်တော်တခုပြောလိုက်မယ်ဥပမာတခုတတိပေးထားမယ်
အလိုဟာဟာဟာဆိုကော့ရီတဲ့ကောင်မျိုးလေဆက်လိမ့်မျိုးရဲအောင်ဖွာတာဟာဟာဟာဆိုရယ်ဟိဟိဟိအနောက်ကလည်းအုပ်ဘုတ်ကလေးဆောင်တော့ခွာထိုင်ခဲမှာအားနာလို့မထိုင်ခိုင်းတော့ဘူးနော်ထိုင်ရင်ပိုကောင်းတယ်ဗျာအစုံလေးနည်းနည်းထိုင်ပြီးပါလားအနောက်ကလည်းအားလုံးကြည့်လို့ရအောင်ဒီညကဘယ်သူမှဟိုကျွန်တော်တို့အခွေးမတော်သေးတဲ့အချိန်နည်းနည်းကြာကြာလေးကျွန်တော်တို့ကနှစ်ရက်ဆိုတော့အားရပါရအားရပါရလုံးပါဆိုတော့လေနည်းနည်းလေးထိုင်ကြည့်ပိုကောင်းတယ်ထိုင်ပြီးပြေးထိုင်တော့ညောင်းပါဆိုလို့ပါမတက်ဘူးထိုင်ဆိုပြီးတော့စွတ်ခနဲ့ဆုမထိုင်ပါနဲ့ကိုကအနောက်ကိုမကြည့်စွတ်ဆိုထိုင်တော့ကိုဖင်နဲ့အနောက်ကသူများနှာခေါင်းနဲ့ချိန်ပြီးနဲ့စွတ်ကောခလေလေးအထိုင်ပြင်ဘူကောင်းတယ်နော်ကျွန်တော်တို့မင်းများလှုပ်ချင်တော့မင်းမရဘူးမတန်းမထိုင်ခိုင်းနဲ့တော့ဘာဆိုင်သူကဒီလောက်ကြက်တုံနေတာမင်းရတဲ့ဟိုပွဲမှာတော့လူရှိပါမလားမသိဘူးကဲအဲ့ဒါကျွန်တော်တို့မိသားစုတွေကိုဒီနေ့လာရှုံမျိုးဒုတိယအကြိမ်လာရှုံဟေးမင်းချစ်သူနည်းနည်းကြည့်ပြောတာငါတို့ပြောသမျှကိုမင်းရည်ရာကကြောက်စရာကြီးမဟုတ်ဘူးကငါတို့ပတ်တာကိုရည်တယ်မဟုတ်ဘူးငါတို့လောက်တာကိုရည်ရာမဟုတ်ကျွေးမျက်နှာကိုကြည့်ပြီးတော့ဒစိမ့်စိမ့်ရည်ရည်နေတာကွာအဲ့ဒါကိုကျင်းဝဆိုင်တယ်ကွာကိုကျင်းဝဆိုင်တယ်မသိလို့မေးပြကြည်ဗျာအမအမဲသားကြိုက်လာရင်အမဲမသားဘူးလေအဖြူရဲသားလေအမဲမသားကိုအဖြူရဲသားတယ်တော်သေးတယ်မြောက်သားပါမကြိုက်ဘူးငါအကောမြောက်သားကဲဒီညအသိစရာလေးနည်းနည်းများနေလို့ပါကျွန်တော်တို့ပိဋကမြောက်အစကားအများကြီးမပြောတော့ဘူးအလုတ်ကိုပဲလုတ်တော့မယ်ဒါညမျိုးအတေးရတယ်လေဟိုကျွန်တော်တို့ကိုမြန်ခင်ပုံပန်းမယ်တော်များအောင်မယ်လေဆက်လိုက်ကတ်လိုက်တော့ကြာဟောဘာလဲဘဲဦးတွေကြောက်နေတာဘယ်လိုလဲဘာတော်ဆက်ဆန်းသားရေဟဲ့ဆက်အဲ့ဒါလာချိုးပူပူကြီးဟာမမကြီးဆက်ရှိတယ်မိနိုကြီးမိနိုကြီးဘို့တို့ဒီမှာနှစ်လေးကြံတယ်ကျွန်တော်နဲ့အောင်မော်ကအမကျွန်တော်နဲ့အောင်မော်ဘျက်ဝိပြတ်တာများမှတ်နေတာကဲလာချိုးမြန်မာမိသားစုပရိသတ်တွေအားလုံးပဲဟုတ်ကဲ့ကျွန်တော်တို့အသက်ဆက်ဆက်ကလေးတွေနဲ့ဒီနေ့မိသားစုတွေကျေးဇူးဆက်မှာဗျာအတိတ်ဆက်လေး Fatherland ကိုအားပေးကြတဲ့မိသားစုတွေပေါ့ဗျာ Fatherland ရဲ့စေတနာကြောင့်ကျွန်တော်တို့တွေလာချိုးမြို့ဒုတိယအကြိမ်မြောက်ရောက်ခဲ့ရပါတယ်ဗျာကိုမြောင်ရှင်းတစ်ခါပြောပြလိုက်ပါဦးဟုတ်ကဲ့မရှိပါ Fatherland ရဲ့စေတနာကတော့တဲပေါ်ကနေတိုက်ပေါ်ရောက်အောင်စီစဉ်လုပ်ပေးနေပါလေလူတန်းစီပေါ့အားလုံးပတ်စံချမ်းသာတာမျိုးစီးရတာမျိုးမလိုပါဘူးတပြေးညီချမ်းသာတပြေးညီချမ်းသာအားလုံးကိုတိုက်ခန်းနေဝယ်ယူနေဆိုရင်အရေးကြလည်းပေးလို့ရတယ်အရေးကြစနစ်ပဲဥပမာဆိုရင်ကျွန်တော်တို့တစ်လ5သိန်းတက်နိုင်လဲဆိုရင်တစ်လ5သိန်းတက်မှာ5သိန်းတက်မှာ10သိန်းတက်နိုင်လဲဆိုရင်10သိန်းရပါတယ်10သိန်းအဲ့လိုမျိုးတွေအများကြီးပါတယ်တင်ချာလေးလာပါလေးလာပြီးမှဆုံးဖြတ်ပါမှန်ပါတယ်အကောင်းဆုံးဝင်ဆောင်မှုတွေပေးနေပါလေခိုင်အကောင်းဆုံးဝင်ဆောင်မှုတွေပေးတယ်လို့ကျွန်တော်တို့ Fight Star ညီကို9ရောက်တရားမိသားစုတွေအကောင်းဆုံးဝင်ဆောင်မှုပေးရင်မကောင်းလားကျွန်တော်တို့9ရောက်ပါလေဝင်ဆောင်မှုအစ်စ်တွေပေးလိုက်အေးအဲ့ဒါဆိုကိုအောင်မေး Yeah တို့မြန်မာနိုင်ငံကြီးကလွတ်လပ်တဲ့ဒီမိုကရေစီနိုင်ငံကြီးဖြစ်သွားပြီဟုတ်တယ်အာခမရလေကျုပ်တို့နေတဲ့နိုင်ငံကလွတ်လပ်တဲ့ဒီမိုကရေစီနိုင်ငံဒီမိုကရေစီဒီမိုကရေစီကလစီကမင်းပင်ကောင်းလေထိုးထားလိုက်စပီကင်းလုံးမတန့်မပြောနဲ့ပောက်ပဲရေလေငါအဲ့ဒီစပီနဲ့กินနိုင်ရောစပီကင်းဟုတ်ပါစပီကင်းနဲ့စပီနဲ့กินနဲ့ပြောပြစမ်းမင်းပြောတဲ့စပီနဲ့กินတာဒီမှာဟာမတားတော့ရတော့ရိုက်ချိုးအောင်လို့ဖြစ်နေ။မြောင်ကျုံဘူးမောင်းတာဒီကတုတ်တုတ်မောင်းတဲ့ကောင်လိုပဲ။တုတ်တုတ်မောင်းတော့ဘူးလို့ဆိုဘူးဘူးဘူး။အဲ့ဒါငါတုတ်တုတ်စီရတာမင်းဖဲငါတန်မောင်းတယ်တော့ရတယ်ဗျ။ငါညီထွေးဘူကွာအဲ့တော့။အုံမလေးသူတို့တုတ်တုတ်မောင်းနေမယ်သူစိတ်တယ်မြန်ပြိုင်ကောင်းမောင်းတယ်လို့ပဲ။ဘူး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 ။ဟောဘူးအဲ့ဒါပြောတာပေါ့။အေးတုတ်တုတ်မောင်းလို့ပဲလေးမျက်နာမောင်းရင်တောင်ပေါ်ကဖရားတွေကရုံးကြီးဖြစ်ကုန်တယ်။ဖျားကရုံချဘူးလားကွာတောင်ပေါ်ကရုံဖြစ်ပေါ့ကဲအဲ့တော့ကျွန်တော်တို့မိသားစုတွေကိုကျေးဇူးဆက်ခြင်းတဲ့အရာလေးဟာဒီလိုလေးပါဟုတ်ကဲ့ဒါကနေမိုက်မလာဘူးမိုက်ကမင်းနောက်မနောက်ပါလေဩနောက်မှပြောမှာပါမတော်ဟေးဟယ်လိုဟယ်လိုအညိုအညိုပျက်စီးပျက်စီးဒီပင်ကိုသွားမကင်နဲ့ပင်ကင်တော့ပါဖြစ်တယ်ပင်ကင်អော်တာပေါ့ဟုတ်လားပင်ကင်អော်တယ်မယုံမရှာဖင်မဲကြီးသွားကင်ငါသူမျိုးကြီးတာငါမထွန်းနေဘူးကဲတော်တော့လှုပ်ရှားရေအများကြီးကြံနေရေဒီမင်းကြီးတာငါရှက်ရှက်ခင်ဗျာဒီဘက်ထဲမှာမနေဒီဘက်ထဲလာနေလားကိုကြည်ဘက်ကိုစိတ်ဝင်စားလို့နေတာကမှမဲနဲ့ပေါက်နာမှနေတာလှုပ်ရှားရေအများကြီးပါဗျာအများကြီးပါကဲအဲ့တော့ကျွန်တော်တို့ဒီမိသားစုတွေဟာဒီမိုကရေစီနိုင်ငံကြီးရသွားတယ်ဆိုပေမဲ့လည်းပဲတချို့နေရာတွေမှာလိဟချက်တွေအများကြီးတွေ့နေရတယ်ဩကိုညာကချက်ချင်းပြောင်းလဲလို့ဘယ်ရမလဲအားမလို့ဗျာအဲ့ဒါပြောင်းလဲရဟမ်ဟယ်လိုဖိုက်ကြောင်းလိုက်ပါလေဖိုက်ကြောင်းလိုက်ပါနိုင်ငံကြီးမှာ
လက်ဟာချက်တွေအများကြီးပဲတွေ့ရပါတယ်ခင်ဗျဟုတ်ပါတယ်လူအပ်ချက်တွေလည်းအများကြီးတွေ့နေရတယ်ဟုတ်တယ်အဲ့ဒါဟုတ်တယောက်စီကန်းရှိမှသာလေမှန်ပါတော့စီကန်းရှိဒီမိုကရေစီဆိုတာမျိုးကကျွန်တော်တို့အိုးတော့မှဘာမှတန်နိုင်ငံလုံးမို့ပြည်သူတွေအားလုံးကမသိတယ်လို့နေလို့မရတော့ပါဘူးဟုတ်တယ်ဒီမိုကရေစီရသွားပြီဆိုလူတိုင်းမှာတာဝန်ရှိတယ်ဟုတ်ဟုတ်တယ်လူတိုင်းမှာတာဝန်ရှိတယ်ခင်ဗျာရှုံးပေးတဲ့များလည်းတာဝန်ရှိတယ်ကျွန်တော်တို့အမှုပြန်သမားတွေလည်းတာဝန်ရှိဟုတ်တယ်အဲ့တော့ကျွန်တော်တို့နိုင်ငံရေးအကြောင်းပြောတာတော့မဟုတ်ပါဘူးကျွန်တော်တို့ဘယ်ကနိုင်ငံရေးမလုပ်ပါဘူးနိုင်ငံရေးမလုပ်ပါဘူးနိုင်ငံရေးအပြုတ်သဘောတော့လူတိုင်းကပြောတင်ပါတယ်ခင်ဗျာကျွန်တော်တို့မျက်လုံးထဲမှာမြင်တဲ့အရာလေးတွေပြောပြပေးမယ်အထက်ကမသိကြဘူးလေဟုတ်တယ်တိအောင်ပြောပြမှာတို့တော်ဝင်မို့ဟုတ်ပါဆိုင်ကယ်ရှိဆိုင်ကယ်အုပ်ထုတ်ဆောင်ရမယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်မှာ2ယောက်ရှိတော့3ယောက်ရှိတဲ့ခါကျတော့ဒီဆိုင်ကယ်ကမခံနိုင်တော့ဒါပေါ့တယောက်နဲ့တယောက်လို့မူးလာတဲ့ခါကျတော့တိုက်ကိုရောအဲ့ဒါပဲအားလုံးမင်းနဲ့ညနေကမင်းနဲ့ရှောင်ရတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေမှာအိတ်မရတဲ့ညတွေအများကြီးရှိခဲ့ဘူးလို့ဆိုတော့သိကြရတယ်ဗျာအဲ့ဒါမှန်တယ်မြောက်ရှုံးအဲ့တော့ကျွန်တော်တို့ဒီမိသားစုကိုအိတ်စေးတယောက်တလုံးတိုက်မကောင်းလားကောင်းတယ်ဟမ်ကောင်းတယ်ဘာလို့လဲမင်းအတူတူပြောသွားငါတို့ပြန်လုပ်လာတော့မဟုတ်တော့ဘူးဟောမကြီးကြီးပြောပါตูเนี่ยตูเนี่ยหนีหนีล่ะไม่ได้หรอกโอเคโอม่าทําไมเนี่ยเจิงว่าตัวเนี่ยยายายายดายะก้าวมาแล้วเอ้าฉันเรามีตาสื่ออ้าฉิตัวอย่างนักงานเรามาบาริผิดเนี่ยแล้วสู่ดาเลียวสินจีนหมดด้วยไอ้เซ้ไต่จ๋ามาซะเปียเอ้ฉันเราเนี่ยไอ้เซ้เลียวน้าดอกจริงละคุตันตะกวยลงจ้าเลยสาดาลีนี่โนเนเนตีชาน้าดาวไว้ป่ะครับไอ้สาดาลีนี่อ่ะยังตําโมชื่อโหลป่ะตะชิ้นเลยป่ะเนาะไอ้อันนี้โหเราตะไบซ้องน่ะเนี่ยไจ่เนตันละกุตีโหลยังละกุตีเลยป่ะเนาะไก่สาจิอย่างครับไอ้ซี้ไก่โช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 ยาไม่เจ็บกว่าโอ้โหโดนมาพี่ฉันน่ะเมียมาพี่ตะยันซาดาพี่วาพี่ดาเลยล่ะนายกันเฉดีเช่เลยสายยีตมาอพอเมียซอดาพี่เมกงดีนงก็ไม่จ๋าบากงดีนงไม่จ๋าอูดาวเปียนปอซ้ําพวยก็ไม่จ๋าบาปอซ้ําพวยนี่ไม่มีหรอกอูกระเซ็งแต่มีดงตะกวยนี่ซาดาอีเวซาเนี่ยเช่แซนนี่ก็นายกันจ๋ามาอ้าวไม่ต้องกงโดดาบีเมกงดีนูก็ไม่จ๋าว่ะบ่มาจ๋าอูจ๋าดาวเปียนปอซ้ําพวยก็ไม่ซีไอ้เกยซ่าโตออกมั้ยกระเซ็งแต่อัปปะทะตะกวยนี่ซาเดี๋ยวมาดาอีเวซาเช่แซนนี่ก็นายกันจ๋ามาเอ้อล่ะเนาะตะกวยนี่จ๋าတော့မြန်ရှုအောင်တော့နည်းနည်းပြောပြမယ်ပြောပြပြောပြနားတော့ကြည့်တယောက်ဆုံးဘာပြလောက်ပါกว่าလောက်ပါမယ်ကလာလုံးဘာပြလဲစုပါกว่าစုပါမယ်တနည်းလုံးတလားထိုင်စားတို့ဘမအောင်တော့ဟဲ့လေတယောက်လုံးရှာကလာလုံးစုဘမလုံးမပြောလို့ဆိုအဲ့ဒါစကပုံလေအဲ့ဒီစကပုံကဟိုတုန်းကလူကြီးတွေပြောကြတာအခုကမှန်နေတယ်ဘာဖြစ်လို့မှန်တာလဲတယောက်တွေကလုတ်ကိုကြိုးစားဖမ်းတာလို့တယ်မနေ့မနေ့၄နိုင်ဆိုထညဆိုမိုးချုံမှာအိမ်ပြန်နေအလုတ်ကိုတန်းဝင်အဲသူတို့ချမ်းသာကြတဲ့လေဘာဖြစ်လို့ဟောကလာလေးစုချမ်းတဲ့ပထမကိုကြည့်ကြပါအောင်စုချမ်းသာကြတယ်အဲဝင်းဝင်းမကြည့်နဲ့ဒိုထဲအသက်မဲမဲကြည့်ဘာဖြစ်လို့သူများလမ်းမေးထမင်းဆိုင်တို့ကထမင်းဆိုင်သူကလပိတ်ရတော့ပြီးကားပေါ်တက်အိမ်တာမင်းဘာကြီးလဲထမင်းဆိုင်အောင်တော်ရဲ့မင်းအဲ့ဒါတော့မင်းမပြောတင်ပါဘူးတို့ဟာတို့ဗမာပြည်ကတရားအထုတ်တဲ့ဗမာပြည်ပါကွာဟေးဟင်းတရားအထုတ်ဆိုတော့အော်တရုတ်အားထားရတာလေဟုတ်တယ်လာရှုပ်တကောလိုက်ကြည့်တော့ဟိုတယ်နေမှာတရုတ်ပိုင်နေကြီးမင်းလေးမင်းတို့ဟိုဘက်ကနီးနီးလေးဟာဟာငါပြောမယ်တို့ဗမာလူမျိုးတွေကလောဘဒေါသမောဟအားနေတယ်အဲ့ဒါဟုတ်တယ်အဲ့ဒါဟုတ်တယ်တကောမင်းလောဘဒေါသနေတယ်တို့ဟာတတတရားအားကောင်းတယ်လောဘဒေါသမောဟအားမရှိတော့တတတရားအားကောင်းတတတရားအားကောင်းတတတရားအားကောင်းတော့အသားကရွှေရောင်ပေါက်ပြီအော်ငါတို့လိုပေါ့ဒါကျွန်တော်တို့ဗုဒ္ဓဟောတာနေတာပဲနော်ဗျာတတတရားအားကောင်းတော့အသားကရွှေရောင်လေးတွေပေါက်ကြဟုတ်ကဲ့ပညာအားကောင်းတော့ဗရမယာရောင်ထအသားနော်ဗျာဟုတ်ကဲ့အားရောင်အဲဗရမယာရောင်ထပြီးတော့လောဘဒေါသအားကြီးတယ်တဏှာအားကြီးတယ်ယာကအားကြီးတယ်အသားအရည်တွေကြတော့เอ้ยเอ้ยยังเล็กกว่าโหซ้องบอกอย่างမျိုးปอกมึงไงอย่างเดียวรู้มั้ยล่ะဟုတ်တယ်ตีโดดีท้องไก่ซ้องเฮ้ยอ่ะ
Mino, Biogi, and Biogara. Malay Biogi, China, Bahunga. Mia, Babiosa. Ah, me and I did Kitima, eat another Palabut, eh? Last show, the noon, and Danaji, who opponent of Akonushi. Eh, I don't know, Biogi, in Danakani, phone news, you got it. Come, eh, Biogamas, what? I didn't know, Biogi. In Danakani, phone you over at Jamia. Eh, hold it, no, hold it, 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 hold ไปบาวีตองเลบาตุ่ยมิงลาซองเนตะโรตะมีเลบาติ่เลนัมเมตัยจีโอโหเลยอ่ะจินตุนุเปียวโลมซอนมีตะมีเลอ่ะมะจาเกฮอกาจีกาถั่วลาฮ่าตะเกซอฮอกอฮอกปาบลาโกเอมีตะมีเลอ่ะลิมันตะเกฮอมมาฮอกเยลาเสียเสียอีกว่าเกซอยินน้องชิมโอเล มาจาเกฮอกาจีกาถั่วลาแม่แม่จีมีมีมีเลยตะเกซอฮอกอฮอกปาบลาบ่ผิดเลยบ่เปล่าเนี่ยเนาะอย่าแม่ตะเกฮอกมาฮอกเยลาถั่วเกซอยินน้อชิมโอเลยชี้จะบ้องกว่าไอ้กิซะเตียจิไหนอ่ะจิละบ้าสมองบ่ได้อ่ะโหเรเอาเอาเลยกว่ากะละมาลั่นฟองเวมาเป็นนี่ดินานามาบ่ผิดเลยเป็ดเปลี่ยนนี่เอ๊ะปูขะเหมีย ตนาเดียวเว้ยเวรีเอ้กูจ๋าสิบ่ากวยดาแลเมงลาซองงานนี่กวยเอาลูกมันเนี่ยเปลี่ยนซีอุมิชุบทาดิมันเลยเนาะโหราจิมันไต่ใส่กันมาพุ่มมาเลยเปียวพุ่มมาเลยเปียวจ่ำมาจตนาตะเลยเมเนาะโอเคไอ้แค่มาไอ้แค่มาเหมี่ยวมาอ๋อจ่ำมาเหมี่ยวมาอ๋อจ่ำมาเหมี่ยวมาอ๋อตาวีจ่ำมาเหมี่ยวมาตาวีนี่แซมมาจ้วยมายาเปียวพาเล มีพุ่งเนี่ยมาอินเทอร์เน็ตกับกิษาตะเกล่ะงาพุ่งเนี่ยมาอินเทอร์เน็ตกับกิษาตะเกล่ะประตูนี่ป่าดีเลยเฮ้กูมาดิกะลาลิโซติฮะโซติละบ่เยมีเอชิมะละบ่เยเปกันชิลิฮ่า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 ฮ
ไม่ได้ปุ๊บสุบสับปะตูโทคว่ยไล่เป็ดซะบาโดล่ะไม่ปุ๊บโทคว่ยไล่ปะตูโทนำมานำบัตรไล่ล่ะแต่จิงแว่ก่อนเนี่ยเล่มะขามูเม้โลเมียบาดิก้วยโลเลยมันโดนลาถอกอะดิโลนำควยเนี่ยจอกไปแป๊บเลยแต่เนี่ยเม้นผินอ่ะไอ้เราย้วยเปล่าเนี่ยครับ เนี่ยมีเมียนลงเนี่ยมาด่าเพลี้ยงมันนี่ล่ะอ้าเพลี้ยงกองเนี่ยมากล้วยหูกว่าดิปะตักก็เต้ยผ่านมันนี่ล่ะเมียเออซอรี่เมียนตลอดกล้วยล่ะกล้วยเลยเมียนกล้วยแล้วจองงาติจิงนาดอกจ้าแม่ เอาตัวปากวยน่ะดีตะคาดอกอจีจีควยเสยช่อเสยช่อเสยช่อแล้วมาทูบีแล้วเรามาทูโรเยบ่าอ๋องลงจาอ๋องเนี่ยจอแดงเวสีทาเรกาครับบาเพียตัวเนี่ยตะยาดอกบ่โลมายังบ่ถั่วผู้ชมครับสีตะคาแลป้องดอกงายาเนดาบาเพียเลยใส่ใจเยอ๋องแห่สอกกาย เนี่ยจอแดงเวสีดาเรกาตีไล่บ่ล่ะบ่ตะยาดอกบ่โลมายังบ่ถั่วผู้เปียน่ะเหมียวเสียสีดาแลต้งดอกงายาตีดอกอ๋อใส่แกงเยอ๋องแห่สอกกาเยตีไล่บ่ล่ะบ่มาเปียวให้มันดูซุ่ลงกาฮะล่ะเอ้ยมีตลอดเยี้ยจิล่ะเยี้ยเปียวกาเรกาเรชงงมีชงเลยเปียสีเซเรสีซีดิตัดเนบีส่งเย็นตัดกาเวล เวลากันเลยเป็ดกงมีช่องมีได้เลยมาเดี๋ยวเลยมาเอาไอ้นี่ก็เดี๋ยวเราอมังกันก้าได้เป็ดเวสีบ่าฟาดละลงว่าดิสคอร์ดเนี่ยตะเกียวเอ็มเมย์ก็ท้าพี่တော့ยောင်းฉะไปนี่แหละไอ้หนูอมังกันก้าได้เสร็จวะตอกเนี่ยตามไม่ซีเนี่ยนี่ญีโกจริงๆโกชุ้งน่ะตุนแม้ไม่ติดอ่ะตัวละสอกเช็ดควยเนี่ยตะบุรีอ่ะแม่อ่ะเช็ดมาเลยเอ้ยเฮาเด้อเว้ยมาเอาจะมาหาเราเอ้ยเฮาล่ะเว้ยเฮาล่ะเว้ยเฮาล่ะเว้ยเฮาล่
那真的嘛，一样对。呀，你弟弟吧，哎，大弟弟，嘘，大虎，妈的，谁就报警了？别在看哪里，看哪里，你看哪里？叫张哥嘛，看哪里？嘿，好的，我嘛，你来你，我把破门拿瞄的来嘛，不要叫。哪没看哪里？哪没？那我们哪个没？那我们哪个没？哦，不是你家的啦。那我不要，不要。哎哎，那不要没？哎哎，不要。他妈送创业的去了。龙创业，明明的送创业，送创业啊，明明的搞点亏的，送创业明明的哪里啦？Hello， 哎呀，我上没有我嘞，我不要对面，没法，那好，我不要。龙江一的是的，龙江一的是的，不会了是吧？龙江一啊，搞这一关，哪说没有？哪说过没有嘞？对啊，特定到底的是的嘛？咱帮你干嘛嘞？好吗？好吗？干嘛？干嘛？对了，哎，好吗？风呢？样呢？对了，好吗？那风呢？那么到了那风呢？云南那边呢？哎呀呀，哥，云南那边要多嘞？呀，表叔，表叔，妈咪的皮龙地嘛？那表妹是干嘞？妈咪的皮龙，这在哪片的在干啊？表妹。那表来比说，阿公龙地多阿们来呀？阿公龙地嘛，阿公啊，龙江一的，我昨天到的，阿公龙西的，收罗西的。我们几把瓜？那你们没表了我们啦？阿们多耶？没表了我们？表妹，阿，你叫了？啊，没叫我？叫了？哎呀，阿们多表收对了，三里七，听我呀，看没 ？OK， 继续这个。马上表你明白了？听我怎么看？阿连表。哦，是导演。哎，拜拜。大人都罗孙女的嘞，哎，老弟。啊，高铁嘛多嘞。啊，每日给把红烧小哦。啊，七个路人咱俩对过。啊，每日偏心比马拉贵。啊，每日大路对哎嘛吧。古米巴哦，啊，美苏呀。Hey! 啊，路人咱俩对过，啊，每夜偏心比娃拉贵，啊，每夜大路对哎嘛吧，姑娘把我多数呀。OK， 啊，没戏嘞，哥，啊，没戏嘞。对呀，俺俩表妹，呀，阿老子。啊，没哥，阿弟嘞，七八的，你有干？不带门了，过完了，表演了个。啊，每个亲你们祝愿啊！你有啊？没啊？龙王没吃过干了吗？啊，没啊？鲁鲁鲁达拉没有？够吃的。你我没吃的。啊，够龙王吃的，这里龙王吃的。你我没吃过。那我比侬了。罗汉加木龙没吃的。给我堵上，拿来。不理长忙了不？先看我表弟呢，包乖个。没道理。你看我表弟们喜欢，你看你妈妈喜欢。还有你。哎，阿来吧。老弟，阿弟哥。张老弟，阿老弟来，你多少表弟来，多少来把玩。看哪条？别来了。别呀，爱罗西呀，表罗。我来看啥个呀？的哈，你这副表情了吧？没，张老弟哥。对，也没进，没表完的那个。对头，也没有他们，没表没披露表嘛。别在那边。你都搞没搞的？在看你哪里？哦。你妈吧。没发表情了，表。你妈呀，没表情了，三三线嘛。是。哎，没表情了，表。没那么阿罗西。系啦。哎，没那么。阿那么接外西的。哎。接外那么臭咖西的。对。哎，你搞我接外干嘛表？等我，我先问你。没，不要表情了。表情，表情，带了嘛？表呢？俺都对外比表。呀嘞，那会哪里找我呢 ？OK， 表。阿妈，你们来表表你表。哦吼，耶嘞耶。没米家烧呢，谁的？家内的妈呀，苦苦的吃，苦苦的妈的，把刀条都拿下的换，苦苦的妈的，我表的，家里苦都如啥也打，都要都要，一家内会，哦，别现在得卡家的呀，一家内学，家里苦完了你的哪家，一家内一家内，把刀条都拿下的换嘛，家里苦都如啥也打。哦，别想那的
ကျွန်တော်တို့ခိုးခုွေတွေပမာပြည်တွေတော့ပဲပြန်တယ်အစိုးတော်တွေလည်းတချင်းအစ်မထုတ်ရဲတော့ကျွန်တော်တို့လည်းပြက်လုံးအစ်မထုတ်ရဲတော့ဖိုင်စတာလည်းတချင်းတလုံးအစ်မပြက်ရဲတော့အဲ့လိုနေဖြစ်ကုန်တယ်မပြက်ရဲတော့မိသားစုတွေအစ်နားမထောင်အောင်ဖြစ်နေတယ်အခုလို့ပွဲမျိုးတွေပဲအစ်နားထောင်အောင်ပါဟုတ်တယ်အဲ့လိုဖြစ်တော့ကြာတော့ကျွန်တော်တို့စီဝါရေးထိကြပါတယ်ကိုနီတာစုကြီးကြီးကြပါတယ်ကျွန်တော
阿东爷，哎，阿东苗兄对了啦，生日是。那那那不想等呀，不进位。哟，他苗子嘛生日。你我们真的。我等过到还没晒，你晒干吗？你要活过干，孤老的你就晒。哦，来干到没有？过进位，不到不到，是吧？该阿东，哎，算了，把算了。阿东的苗兄对了啦，你都不来地府，不来地府对啦，不撸的皮。哎，不撸不啦，不撸不啦。你呀，我表妹，快来吧！我新娘嘛，第二号的，没有尿的，怪不顺的。呀，你尿的背到我身上，老兄，你有搞进你的脚里头啊？别来呀，快来赶紧来！别来，别来呀！怎么怎么？尿高？怎么？尿高？怎么？尿嘛？怎么？哎，尿嘛？怎么？坐下。哎，专门有财务的。快搞了。哎，阿诺，哎，好，那个哈姆尼贝来，你拿的清楚不？哈姆尼拉瓦的皮鞋，哎呀，你打了维尼亚的王阿的皮，哈没，阿来奥巴脱光了，好啦，啊没呀，没呀，皮鞋真没呀啦，我把我的肉娘也拿内皮呀，不得他他内，他靠我呀的，阳光嘛对啦的，拉手在嘛他内阿龙皮呀的，维尼亚，哎，都来帮忙做啥？好啦，好的，这个那位，啊，没呀，维尼亚。没熬干的呀，没熬，专门标准的，没得开，我熬干。好的，没有嘞，没得开呀。那那么叫了吧？都不好干，你熬干的，我那那没了，不是。没得开，我听见。好了嘞，没得开呀，我哥哥来捧你。嘿，哎，双姐在干嘛？捧你呀，双姐在干嘛？啊，那叫了，叫那么叫了。搞不搞？啊，没来，我听见了，没。打死。你弄不好，那不会来干嘛？那不会，那不会干，那不会差了，那不会干没了。嘿啊，差嘞！俺叔叔也买了香锅米了。哦，没，俺叔叔没收来着。啊？俺叔叔没收来着。俺说没了，没得钱收了，俺俩家里收了。OK， 骗的喏，骗的，大爷骗的喏，骗的，呀，大爷骗的喏，看图也收。家里没了，没得了，没收，俺俩家里收没。收没，收没。大爷骗的多没了，人家俺了喏。哎，俺不带。Come on, come on, come on, come on. 老大娘
မကြဘူးဟေးမောင်ရဲ့မြင်တာတနေမတွေ့ရရင်စားလို့မဝင်ဘူးတိမ်တော့မပြောဘူးဆိုကန်နာစတိုင်ဩပကန်နာစတိုင်ကန်နာစတိုင်ဩဩပကန်နာစတိုင်မတည့်ပြီးနေတော့နေတော့တည့်နေတော့ကန်နာစတိုင်လေမေဟိုနာဂျိုကန်သူလေဟုတ်တယ်လေငါဆူဆူမဆူရမှာလေဟိုမင်းလေမင်းကြိုက်တာမင်းဆိုတော့ငါလည်းငါကြိုက်တာမဆိုတာလေမဟုတ်လေငါမဆူခိုင်းသေးဘူးငါဆူမှာမဆူမာလေအကဒီလိုတစ်ချက်ရလေမင်းကမျိုးစမ်းသူကတော့ငင်းစည်းတာလေကွာငါစိတ်ထဲငင်းစည်းတာလည်းမတူဘူးဘာစိမဲဘာစိဘာစိဟောငါဆူဆူမဆူတက်စမ်းလေရပြီကိုတိုင်ငါကြိုက်တာမဆိုမောင်ရဲ့မြင်တာတနေ့မတွေ့ရရင်စားလို့မဝင်ဘူးတိမ်လို့မပြောဘူးဆိုဟေးအလုံးတဲ့ကြောင့်ငါထော်လာခြင်းငါကဖိန်လေးများဟောစောလိုက်ဆံတော့ပဲပိုင်းကတော့တိတ်မကြည့်ခန်းနာမဲ့ကတော့တော်တယ်ဟိုးဟေးလောက်ပါဟေးဟိုးလေးကြိုက်လာဟေးဒီအိုးကိုကြိုက်လာဟေးပန်တော့ဖန်လေမာဘူးအပူလေဟုတ်တယ်လေမင်းဝင်မရှုံနဲ့လို့ထော်ကြီးမနှခမ်းတောင့်ထိုးလိုက်မယ်ဟုတ်တယ်ပြီသူမကြောက်လားဟုတ်တယ်အိုးလေးတော့ရဟေးရောက်ဦးက900ဟေးနှခမ်းနှခမ်းဟိုမင်းမဟုတ်လေဟာအောင်တော်ရေစူတော့လို့ပြောမှာစိုးအဲ့ဒါဆိုမင်းတစ်ချင်းထဲမှာအောင်တော်ရေစူတော့လို့ထည့်ပြောဟာငါလည်းမလောက်ပြောနေလည်းမကြောက်လားမသိဘူးဟုတ်တယ်အောင်တော်ရေစူတော့ဆိုမဆိုလေပြန်ပြောစမ်းဘလို့ဘလို့ပြောလိုက်အဲ့ကောင်ဘယ်မှကြားလဲလားဘလို့အောင်တော်ရေစူတော့ဆိုမဆိုလေဘာပဲလဲဟိုကတော့ငါမြောက်ဘာမှမဆိုင်အောင်တော်ရေစူမြောက်ဆိုမအောင်တော်ရေစူတော့ဆိုမဆိုအဲ့တော့ထည့်ပြောပြီစားပြီဘာလို့လဲ။နေနေရွှေရနေတာ။ငါပန်းနာတာ။အော်ဒါလည်းနေမင်းကမြောက်ဆုံးခွေးတာ။အေးမင်းနားတော့ဘူး။ငါမသိလို့မင်းလား။ငါပန်းနာဆိုတော့မင်းကပါလေခွေးလုတ်စီလား။
တော်ပြီကျွန်တော်တို့စီစဉ်တဲ့လောက်ပဲဒါပေမဲ့မိသားစုတွေကိုကျေးဇူးဆက်တဲ့အနေနဲ့မမျောလင့်မဲနဲ့ဒေသရှင်ကြံနေတော့တယ ကိုမင်းအောင်သားလားလာရှိုးစီးရီအယူကြီးလားမနှုတ်ပေါ်ဒီမျိုးဟုတ်ကဲ့ကိုမင်းအောင်သားဆိုတာသိကြပါတယ်နော်ဥပေါ်ဒီမျိုးဘာသာရင်းလားဘာဖြစ်လို့လေးမျိုးခင်ဗျာအစာမကြေလို့လားဗျာအစာမကြေတော့မဟုတ်ဘူးဗျာဘာဖြစ်လို့လဲဗျာဒီထွက်နေတာပါဗျာဟုတ်ကဲ့ခင်ဗျာအတန်ကြားရတာကျွန်တော်ဘိုက်နေနဲ့စတာတာဖြစ်သွားတယ်ဘိုက်ဆိုင်ကျွန်တော်ယူကျွေးမိပြောဟာလဲဗျာဒါရှူကဖယုံယူကျွေးမိပြောတော့ဗျာကြားတယ်ကျွန်တော်ဖယုံကိုမကြိုက်ဘူးခင်ဗျာနော်ဖယုံကိုလုံးဝမကြိုက်ဘူးကျေးဇူးတင်ပါတယ်ကိုမင်းအောင်ရဲ့သားဆိုတော့သိကြတယ်နော်ဟုတ်ပေါ်လေးပြောကျွန်တော်နောက်နေတာတော့မဟုတ်ပါဘူးနော်မနှုတ်ပေါ်ဘူးပြောဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါမနှုတ်ပေါ်နေပြောမနှုတ်အဲ့တလုံးနဲ့ခံရတာကဲဟုတ်ပါပြီနာမည်လေးကိုသိပြရစေခင်ဗျာကျွန်တော်ကတော့ကိုမင်းအောင်ရဲ့သားကိုစီအောင်ပါဗျာအောင်မလင်မင်းအောင်ရဲ့သားထဲမှာစီအောင်လေငါမကြားဘူးခင်ဗျာလေးပြောဟုတ်ကဲ့ပါမင်းမင်းအောင်ကျင်လားဗျာအောင်ကျင်တာပါဟာစီလည်းအောင်ကျင်တာပါဗျာကျွန်တော်စီအောင်အစ်စ်ပါဗျာမယုံပါဘူးဗျာမယုံရင်ပြမယ်ဗျာဟာဘာပြမလဲဦးလေးမပုတ်သေးပါဗျာကျွန်တော်အနိဋ္ဌာယုံနေမကြည့်ရင်ခင်ဗျာတပြေးပြေးကြည့်ရပါလေဗျာဒီဝင်လာတာပဲခါလေဟိုမပါပြစ်တယ်လေပြောဘာပြစ်လို့လဲကကျွန်တော်တောင်းနေတာတော့ပြောဟုတ်ဘူးခင်ဗျားကိုအားပေးနေတာဩဩကျွန်တော်ရဲ့အလပါတွေမှာမမျိုးနေတာပေါ့ပြောနေဦးနေဦးကျွန်တော်မသိလို့ကိုမင်းအောင်ရဲ့ตาကိုစိအောင်ဟုတ်ပေါ်လေပြောကျွန်တော်ယုံပါတယ်ဒါပေမဲ့ကျွန်တော်မတင်ငါတာတစ်ခုပဲရှိတယ်ဟောလေပြောခင်ဗျားမျက်နာမှာမှုတွေတက်နေအဲ့ဒါနည်းနည်းရှင်းပြပါလားဗျာမှုတွေတက်ကျွန်တော်ရဲ့ညင်တော်ဟုတ်တတော့မဟုတ်ပါဘူးအဲ့ဒါဆိုဘာဖြစ်တာကျွန်တော်တရားဝီညီကန်နေပြီရဟုတ်ကဲ့အားတော့ဆိုတော့လဲစီလာတာပါတရားဝီတိုင်းရဆိုတော့တမန်လာတော့ခတ်လာပါလားဗျာတမန်ကအောင်တင်တလို့ပါဗျာဟိုဒီစောက်စောက်လာတယ်လို့စောက်ရည်တွေဒီတောင်လာတယ်လို့လဲလဲရပုံဒီလေးမဟုတ်ပါဘူးဗျာမဟုတ်လားကျွန်တော်ဓာရှူမျိုးကိုကားကမရှိလို့ဓာရှူလမ်းမှာခင်းမဲ့စီပိတရားကြောက်ကားနောက်ကကတ်ပြီးတော့လိုက်လာတာပါကတော့ဆရာပါဗျာလာရှုလာတို့ပါပဲစီဝင်တရားကြောက်ကောင်းတော့ကတ်လာတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါဘူးကြောက်တရားလက်မခင်ရသေးတော့ဟုတ်ကဲ့ဖုန်ဒီတဲပြီးကျွန်တော်မျက်နှာကိုကန်းပြီးဟုတ်ကဲ့အခုလိုအဝေးရကြည့်တော့ကျွန်တော်မျက်နှာကြောက်ဖို့မျက်နှာကြီးပြည်ပါလားကျွန်တော်ဘာသာပြန်ပြီးမယ်မြန်မာစကားကိုဘာသာပြန်တော့ဘယ်လိုစိတ်ညစ်တယ်အော်ဒီလိုပါခင်ဗျာသူလာရှုမျိုးလာတာသူပတ်စံမရှိလို့တဲ့စီဝင်တရားကြောက်ကောင်းတော့ကတ်သူကတ်လိုက်လာကြတယ်တဲ့ဒါရကမှာကြောက်ကဖုံနေရလွတ်ပြီးတော့မျက်နှာကိုကတ်တာကြောက်ဖုံမျက်နှာကြည့်ဘာဖြစ်တော်လေးပြောဘာမပြောင်းကြလားမနှုတ်ပေါ်နေပြောတည်ကျင်လိုက်တာဒီတော့မခင်ဗျာအဲ့အတိုင်းကြီးပေါက်နေတာခင်ဗျာဗစက်မှာဗစောင်းကင်းစားတွေပါတရှိလားဟမ်ကျွန်တော်ဗစောင်းကင်းစားဖြစ်တာမဟုတ်ပါဘူးဘာဖြစ်တယ်လဲဗျာဝင်းချုပ်နေတာပါမသိလို့ဝင်းချုပ်ရင်မင်းအောင်အတန်ပေါက်လာကြပေါက်ပေါ်နေပြောဟာခမယောင်းဝင်းချုပ်တာဗျတနေ့လုံးချုပ်နေတာကျွန်တော်ခမယောင်းဝင်းချုပ်ရင်ကျွန်တော်ဝမ်းချူပေးမယ်ဗျာပါနေလေဗျာဆရာဝင်းစီကဝမ်းချူစေးပေးမယ်ပြောတာဗျာရတယ်ခမယကျွန်တော်အကုန်ကောင်းသွားပြီဝင်းလည်းမချုပ်ချင်တော့ရပြီစင်နေသွားပြီကဲအဲ့တော့ကိုမင်းအောင်ရဲ့သားလေးကိုစီအောင်ပါလေဗျာဖေးခမယောင်းအမတ်တရားစကားလေးနဲ့တချင်းလေးတစ်ပုတ်တော့ဆိုပြပါလားဗျာဒါရှူမျိုးကချစ်စွာသောပြည်တကြီးဟုတ်ကဲ့ကျွန်တော်အဖေရဲ့ဂန္ဓဝေမြောက်လည်းညောကပဲအိမ်သားတိုင်းလာထိုးတာလေဗျာကန္တဝင်မြောက်မြောက်ကိုအပေါ်တင်လိုက်ပါလားဗျာကန္တဝင်မြောက်ဒီလိုသွားလိုက်ပါလားလက်ကောင်းနဲ့ဒီအတန်မလာလာထိုးနေတာပဲနေစရာကိုမရှိငါကျွန်တော်ကအရှိဆက်ပြုံးလို့ပါဗျာဟုတ်ကဲ့မြောက်ကအရှိရခံနေလို့ပါနည်းနည်းနောက်ဆုတ်ပေးမယ်မြောက်ကနောက်ဆုတ်ပြီးခံနေဗျာခင်ဗျဘယ်နေရာမှာလုံမပေးဘူးနော်ခင်ဗျာလုံနေပြီနည်းနည်းလုံလုံကင်းကင်းနေပါလားဗျာနေမယ်ခင်ဗျာလက်ကိုနေရာတိုင်းရှောက်မွှေ့နေကျွန်တော်ပီပီရဲ့ကနဝေရောက်အချင်းမျိုးမအပီကြတဲ့ပြည်တက်ကြီးကျွန်တော်ပီပီကို
မီးပူးတဲ့မီးပူးလေးရှိပါတယ်ဗျာ။ဘာများမေးရပါလဲခင်ဗျာ။ကိုမေးအောင်ခင်ဗျာ။ဝေကိုမဲ့လို့တချင်းဆိုရလား။ဂုံကိုမဲ့လို့တချင်းဆိုရလားလို့မေးဘူးပါလေ။အဲ့ဒါတော့မေးခဲ့ဘူးပါလေ။ဖိဖိကိုသာကျွန်တော်ကတော့ဖြည့်ကျင်ပါလေ။ဘာများပါလဲ။ကျွန်တော်ကတော့ဂုံကိုမဲ့လို့တချင်းဆိုရလေမဟုတ်ပါဘူး။ကောင်းတော့ရှိလို့ချက်ပါဗျာ။ဝေကိုမဲ့လို့တချင်းဆိုရလေမဟုတ်ပါဘူး။ဘာမတ်လို့တချင်းဆိုတာလဲခင်ဗျာ။ကျွန်တော်စောက်ကမြင့်ထားပြီးတချင်းဆိုပါတော့။အဲ့လိုမထင်ပါနဲ့ဗျာ။ဟုတ်ကဲ့ပါဗျာ။ပရိတ်ကျရဲ့ရခုတန်ကိုကြားကျင်လို့ဆိုပါပါ။ဟာကောင်းလိုက်တာဗျာ။သူအားတဲ့ဂုံဂုံမတ်လို့လည်းမဟုတ်ပါဘူး။နာမည်ကြီးကျင်လို့လည်းမဟုတ်ပါဘူး။ပိတ်သက်မြတ်ရဲ့မေတ္တာရဲ့တရားလေးကိုလိုချင်လို့ဟုတ်ပါလေဗျာ။ကောင်းလိုက်တာဗျာ။တချင်းနဲ့တမို့တော့ဆိုပြပါလားဗျာ။ဟုတ်ကဲ့။ကျွန်တော်ဖိဖိနာမည်ကြီးခဲ့တဲ့ဟုတ်ကဲ့တချင်းလေးကိုကျွန်တော်ဖိဖိကိုသာပြန်လည်ဆိုပြပါမယ်ဗျာ။ဘာတချင်းညပါလေခင်ဗျာ။တချင်းလေးရဲ့နာမည်ကတော့ခုံ63ညခုံ63ညပါဗျာ။ခုံ63ညကျွန်တော်ကုံမင်းအောင်စီးရီးလိုက်နားထောင်မှုရဲ့ဟာခုံ63ညနဲ့ပတ်သက်တဲ့တချင်းမကြောက်ဘူးသေးအာများဖြစ်မယ်လေဗျာရဝေတော့တော့ကြားဘူးလေရဝေလေဟုတ်လားခိုးချုပ်ကုံညောင်းနဲ့ရဝေရဝေနဲ့အတူတူပါပဲဗျာခိုးချုပ်ကုံညောင်းရဝေခုနှစ်ကရကတူရထိုးချောက်ဝေဟာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဝေရိုက်ပါနေဗျာပါပြီတော့ဗျာကျွန်တော်အလှပကြီးပြက်မှာစလို့ပါဆောက်ကြီးလေကဲခိုးချုပ်ကုံညောင်းတော့မလုပ်နဲ့ဗျာဟုတ်ကဲ့ရွေလာတော့လုပ်ပြပါမနှုတ်ပေါ်နေပြောမနှုတ်ပေါ်ဘူးပြောဖြစ်တယ်လေပြောပပြည့်တော့လို့ပြောမနှုတ်ပေါ်နေပြောပပြည့်တော့လို့ပြောခွန်ခွန်ချက်ခွန်ချက်တုံညတော့မလုပ်ပါနဲ့ဟုတ်ရွေလာတော့လုပ်ပြပါနော်โอเคခွန်ချက်တုံညကိုရွေရွေနှခါတချီလေးနဲ့ပြည့်တက်ကိုတီးဆူပေးကြပါလေโอเคပါအဲ့တချီလေးကိုကြားကြည့်အားလုံးပဲလက်ခုပ်လေးတီးပြီးပါလားဗျာခုံ63ညကရွေတချင်းလေးနားဆင်ကြည့်အောင်ဗျာပန္နယာเจ้าကကြပြလို့ကမဟုတ်ပါဘူးဗျာဟာကအဲ့တော့မှခွေးကြီးတက်နေပြီလို့တုံနေရပါဟောရေးလေเจเนตพี่โนพี่เยยวียวีสุมาส่งแน่ดอกเนี่ยงาပြောနေတယ်นี่ဟိုစေးုံไล่မဖို့နိုင်ဟိုตั้วတော့မနှုတ်ဘူးနေပြုံးဘယ်တော့ဗျာจ๊ะตั้วอ้าวပြန်မကြည့်เนี่ยမျက်ပြူမျက်ပြူอ่ะนี่ผิดတ်ဘူးနေรู้ล่ะလုံးမကိုမခံတော့ပါกว่าตั้วนี่ခံมาล่ะกว่าเนี่ยခံมาอูจนูตะจีนี่ไม่ปี้ดีรู้บ่ဗျာตั้วมาไม่ตั้วล่ะပြောไม่ยึกก่อนนี่ပြုံးจ๊ะတော့ทําผิดเลยกว่าทําผิดเลยဗျာงาดิสอดตะรองดาเหมี่ยวဒီတန်းလေးမ
จ้าล่ะจ้าตัวอีกแล้วยิ้มไปแล้วมาอีเช่นไรกันเนี่ยไอ้จีน่าติ้งเดินบ้านเลยโอเคป่ะเขมี่พี่พี่อุดรที่ติ้งไหนเนี่ยต้องใส่เชียวอย่างไม่ยากเขมี่พ่อกูมาเปลี่ยวเนอะไอ้สกาขณะขณะเปลี่ยวหรอมาเกาจนเราเปลี่ยวพี่ตัวดิติ้งหรือบ้านเลยยากเลยยากเลยมาเปลี่ยวเนอะต้องใส่เชียวอย่างไม่ยากเปลี่ยวอย่างนี้ตุ๊กตุ๊กจะมาต้องอยู่ป่าป่าได้เลยไอ้ตะเหล่าดีมาเปลี่ยวบ้านเนี่ยดีอมุปอโรเนี่ยยารู้ตัดมาหมดล่ะရှင်းရလို့ဗန်းမတော်နေစောက်ရက်ကိုမရှိဘူးတုတ်တုတ်တော့မတော့တော့ပါဘူးခွေးယူပြန်လာတော့မဟုတ်ပါဘူးเนาะနေ့ကိုအရင်ကြိတ်မှန်းပြီဘယ်လိုလဲကွာညံ့ညံ့ညံ့ကြပါလေလားဒီပြင်းလာလားမမစေးရဲ့တော့ရတယ် with the my say စင်နာမစေးAnd I'm gonna sing Sing on JJ so let's sing on me the me yeah Do you dare to sing now Yellow sing sing the god sing sing me sing sing you yeah Sing the gong set to yeah Sing to the puya de guama Sing me sing sing yeah Mama mama sing yeahสู้จะไม่ยันหรือบ้านหรือไอ้ว้าและคนตัวเรจิสูบ้ากันเลยสิ่งยิ่งยิ่งสิ่งเย็ดเอ